channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်မင်္ဂလာပါဗျနေလာဗီဒီမိုဘိုင်းအပလီကေးရှင်းမှာတူဆိုပါတယ်ဒီနေ့ဒါအတွက်နေလာရဲ့မင်္ဂလာခါပေးအစီအစဉ်မျိုးဖြစ်ပါတယ်ခေါင်းတော်များအားလုံးစိတ်အချမ်းသာတွေကိုယ်ကြီးကျန်းမာရေးနေရှိကြပါစေဒီနေ့ဒါကိုလည်းမင်္ဂလာတရားအောင်နဲ့အကြီးကျယ်ညာနေထိုင်နိုင်ပါစေလို့ဆုမကောင်းတောင်းအပ်ပါတယ်ဒီနေ့မှာခေါင်းတော်များအားလုံးအတွက်မင်္ဂလာခါပေးတဲ့ကိစ္စမျိုးတွေအစားအရှောင်းကိစ္စတွေအကျိုးပေးမဲ့ဝက်စားသုံးဆောင်ရောင်းတွေလက်ကီနံပါတ်တွေအညာအစိုးတွေပြပြဆင်မဲ့ရေဒီအားအစီအစဉ်တွေအစားတပြေအကြောင်းအရာစုံစမ်းနေလင်းကိုပြောပြပေးသွားမှာပဲဖြစ်ပါတယ်ဗျာနော်ဒီနေ့ကမြန်မာတက္ကသိုလ်1382ခုဒုတိယဝါဆိုလ14ရက်တနင်္ဂနွေနေ့ဖြစ်ပါတယ်ခရစ်နှစ်2020ခုနှစ်အောက်တိုဘာ2ရက်နေ့လည်းဖြစ်ပါတယ်ဒီနေ့မနက်4နာရီ48မိနစ်မှာအောင်းတက်ပါတယ်မနက်5နာရီ36မိနစ်မှာနေထွက်ပြီးတော့ညနေ6နာရီ34မိနစ်မှာတော့နေပင်ပါတယ်အရှိမောင်ရက်ကတော့ဆောင်ရမယ့်လက်နေရက်ပြီးတော့အနောက်တောင်ရက်ကတော့ရှောင်ကျင်ရမယ့်နေ့နေ့ရက်ပါမဖြစ်မနေခီးတွေသွားရမယ်ဆိုရင်တော့မြောက်ရက်ကိုရှောင်ပြီးသွားပါလက်သမားမြေခံရတော့ဂလုံးမြေခံတဲ့နေ့ရက်ဖြစ်တာကြောင့်ယာယီဆောင်နေယာယီဆိုင်နေယာယီမန်တက်ထိုးတာမျိုးတွေကြိုင်မီတူးဆွာတာမျိုးတွေအထူးပဲဆောင်ရလို့ကောင်းပါတယ်တိတိမြေခံရတော့ဒီနေ့ကနေမြေခံတဲ့နေ့ရက်ပဲဖြစ်ပါတယ်ဒါကြောင့်ခိုင်မာတဲ့ရှိတီတန်းနဲ့ဥုံတိုက်တာအဆောက်အဦတွေစောက်လို့မယ်တိုင်ထူမယ်ပနဲ့ရိုက်မယ်ဆိုရင်လည်းဆောင်ရမယ်ဆိုရင်ဆောင်ရလို့ကောင်းပါတယ်နော်ဒီနေ့ကရက်အစားဖြစ်တယ်ရက်တကွန်လည်းအကြောင်းနေနေ့ရက်ဖြစ်ပါတယ်တိတိရတော့လာစမ်းတိတိ14လုံးဖြစ်ပြီးတော့ရန်တိုက်ခံနေနဲ့ရှင်ပြီးတော့အောင်မြင်တတ်တဲ့ရိတ်တာတိတိကြောင်းနေနေ့ရက်ပါဒီလိုနေ့ရက်တွေမှာအနာရောဂါခွဲစိတ်တာမျိုးတွေယောဂါရှာဖွေစမ်းသပ်တာမျိုးတွေအထူးပဲဆောင်ရွက်လို့ကောင်းတာကျွန်တော်တို့တွေ့ရတဲ့ကြုံကြိုက်နေတဲ့အခက်အခဲအတားအဆီးတွေကိုကောင်းကောင်းကြီးဖြေရှင်းနိုင်မယ့်နေ့ရက်လည်းဖြစ်ပါတယ်လူမျိုးကွဲလူမျိုးသားတွေရဲ့အကူအညီတွေအများကြီးရနိုင်တဲ့နိုင်ငံသားသွားတဲ့ကိစ္စမျိုးတွေဒါတော့နိုင်ငံသားနဲ့ဆက်ဆက်လုပ်ငန်းနဲ့ကိစ္စမျိုးတွေမှာအထူးကောင်းကျိုးပေးတာကိုကျွန်တော်တို့တွေ့ရတယ်ဒီနေ့ကရဲအစားကြောင်းနေရနေရဖြစ်တာကြောင့်လောကီမင်္ဂလာကိစ္စတွေဖြစ်တဲ့လက်ထက်တာမျိုးစိတ်ဆက်တာမျိုးမင်္ဂလာစကားပြောတာမျိုးယုံတဲ့လက်မှတ်ထိုးတာမျိုးတွေဆောင်ရွက်လို့ရတယ်ကြီးကျယ်တဲ့မင်္ဂလာပွဲတွေလည်းကျင်းပမယ်ဆိုကျင်းပလို့ရပါသေးတယ်ဒီနေ့ကရဲတကွန်ကြောင်းနေရနေရဖြစ်တာကြောင့်ဒီနေ့မှာစတင်လိုက်တဲ့စီးပွားရေးလူမှုရေးကျန်းမာရေးပညာရေးနဲ့လောကီစာရေးအဖျားဖျားတွေကရေရှိအောင်မြင်မှုတွေကိုရည်နိုင်ပါတယ်နော်ဒီနေ့မှာအတိုက်ခံနဲ့ရှင်ပြီးအောင်မြင်မှုရနိုင်တဲ့နေရဖြစ်ပါတယ်ဒါကြောင့်ပြန်ဆိုင်မှုတွေပြင်းထန်တယ်နော်မိမိကိုအပြိုင်ဆိုင်ကြောက်ချမဲ့လူတွေနောက်ကြောဓာတ်နဲ့ထိုးမဲ့လူတွေရှိတတ်ပါတယ်ဒီလိုလူမျိုးတွေကိုကြော်လွှားပြီးတော့နောက်မတော့မင်းနဲ့စူးစမ်းခြင်းဖြင့်အောင်မြင်မှုရနိုင်ပါတယ်စိတ်တူသဘောတူမိတ်ဆွေတွေရဲ့အကူအညီကောင်းတွေကိုလည်းအများကြီးရနိုင်တာတွေ့ရတယ်အမှုကင်ပြဿနာများကိုထိတဲ့ရင်ဆိုင်ဖြစ်ရှင်လို့ထူပဲကောင်းပါတယ်မိမိလုပ်ငန်းအင်အားတောက်တင်းအောင်ဆောင်ရွက်လို့ကောင်းပါတယ်စံတတာမျိုးခေါင်းချော်တာမျိုးခေါင်းဆေးတာမျိုးဆောင်ရွက်ခြင်းဖြင့်ကျန်းမာရေးဒုက္ခနဲ့ပြည့်စုံစေပါလိမ့်မယ်ပညာရေးနဲ့ပတ်သက်တဲ့ပညာရေးရှင်တွေကျင်းပတာစာရန်ဖတ်ပွဲတွေကျင်းပတာမဟာပွဲပါလူပွဲတွေစာရန်တင်တာမျိုးတွေဆောင်ရွက်လို့ကောင်းတယ်ဒီနေ့မှာသတိထားမှာကညာအိတ်ဧည့်သည်လာတယ်ဆိုရင်တော့အိမ်တော်ပြတ်ထားတဲ့လူတွေတစ်ခုလက်တည်းမုတ်ဆိုးဘူတွေမုတ်ဆိုးမတွေကိုကျွန်တော်တို့အိမ်ဦးကမှာတိတ်တာမျိုးလုံးဝမလုပ်ပါနဲ့တိတ်လို့ရပါတယ်တော့ဖျားကန်းတို့ကတော့မသိနေပါဗျာလက်အလွန်ပိတ်တတ်ပါတယ်ဗျာဒီနေ့အတွက်ညနေမကောင်းတဲ့ရာဟုကာလအမှောင်ညင်တွေကတော့မွန်လွယ်9နာရီ10မိနစ်ကနေညနေ6နာရီ38မိနစ်တွေကညံ့ဖြစ်တဲ့အချိန်ကာလပါထိုချိန်ကာလမှာမင်္ဂလာအခါပြတာတွေရေးကြီးတဲ့လုပ်ငန်းဆောင်တာပြုလုပ်တာတွေငွေပေးငွေပြုလုပ်တာမျိုးတွေအထူးပဲရှောင်တက်ပါတယ်ဒီမှာကံကြမ္မာရဲ့အထောက်ပံ့ကိုရရှိနေရတဲ့ဒါရမီတွေကတင်းလာအင်ကတောက်ကြစနေသားမီတွေပဲဖြစ်ပါတယ်ဒီနေ့သားတွေကတော့ကံကောင်းနေလိမ့်မယ်ဒီနေ့မှာကံအားနဲ့ချက်ရှိနေသားသမီးတွေကတော့ရာဟုသားမီပါဒါကြောင့်ရာဟုသားမီတွေကဒီနေ့မှာအလုတ်ထဲမှာကိုယ်ကွန်ပလိန်တွေဒီလိုမျိုးတွေအများကြီးပေါ်လာတတ်တယ်အဲ့ဒါတွေဖြေရှင်းရတတ်ပါတယ်ဗျကံကောင်းဆုံးမြပြီကံသစ်နေနေသားသမီးတွေကတော့တင်းငုံတွေပုတ်တဖူးကြာရွေးသားမီတွေပဲဖြစ်ပါတယ်ဒီနေ့မှာမိခိုးရောင်ဖတ်ဖူးရောင်များပါတယ်အဝတ်စားသုံးဆောင်တွေကိုအထူးလေးတာဝတ်ဆင်သုံးဆွဲခြင်းဖြင့်ကံကြမ္မာရဲ့မျက်နှာပေးခြင်းကိုအထူးပဲရရှိပါလိမ့်မယ်ဒီနေ့မှာခေါင်းနဲ့သားမီများအားလုံးအတွက်လက်ကီနံပါတ်ကတော့6ခဏ3ညခဏမှာဖြစ်ပါတယ်ဗျ။အညာအစိုးရပြပြောက်ဆွေပြီးကောင်းကျိုးတွေရရစီမဲ့ရေဒီယာကတော့ခောက်ဆွဲကြော်ဖျားကတ်လူပြီးလိုရာဆုတောင်းလိုက်ပါ။လောက်ဆောင်တော့တွေးဆဆင်နေနိုင်မလို့ယုံကြည်ပါရဲခေါင်းနဲ့သားရင်ပေါင်းကောင်းသောလူရင်ဆန္ဒတွေပြေပါပြီးတော့ကညာဝရိယ3ချက်လုံးညီမြအောင်စွမ်းဆောင်တော်မူနိုင်ကြပါစေဗျာ။ပရိသတ်ကြီးကနေလာပေရင်ဝန်ဆောင်မှုကိုရယူခြင်းနဲ့ဆိုရင်တော့ MD ဖုန်းနဲ့898ကိုဒီဒီလို့ပြင်ပို့ပြီးတော့ရယူနိုင်ပါတယ်။ application ကို download ပြီးလုပ်ချင်နေရင်တော့ Google Play Store ကနေပြီးတော့ install ပြလုပ်နိုင်ပါတယ်ရှင်။နေလာကိုအပိနေကြတဲ့ပရိသတ်တခုချင်းစီကိုကျေးဇူးတူပဲတင်ရှိပါတယ်ရှင်။